သူတွေတော့ပုံကြီးနဲ့တကွာဗီဒီယိုဖိုင်နဲ့တက်လက်တက်လာတော့သူကတစ်ထစ်ရှော့ပြီးရေးတယ်ဘာထက်ရေးလဲဆိုတော့သူကဟိုဘောကျသွားတဲ့နေရာကိုစိတ်ဝင်စားတော့ဘူးတဲ့လက်ရှိအတိုက်ခံနေရတဲ့နေရာတွေကိုဘယ်လိုကင်တွယ်မလဲဆိုတာပဲကြည့်ကျင်တယ်ဟုတ်အဲ့လိုတက်တည်နဲ့ထုတ်ပြလိုက်တာမိုက်တာပြဗျာဘာဖြစ်လို့ဆိုတော့ဟိုဘက်မှာဒီလိုမျိုးတက်တည်မထွက်လာမချင်းကိုသူတို့နိုင်တယ်ဖိဖိညင်းနေတော့ဖိဖိညင်းနေတာသူတို့နိုင်တယ်သူတို့တမမူကဘယ်လိုမျိုးကုတ်ကဲနေတာဘယ်လိုမျိုးဟွာဖြစ်နေတာလာပါခါကြောင့်ပြည်သူအမှန်ငါတို့တန်စီစီကနေကြိုဆိုလိုက်ပါလေဘုံမင်္ဂလာပါမင်္ဂလာပါချင်းမင်္ဂလာအတန်ပေါ့နော်မင်္ဂလာအတန်ပြည်သူအမှန်ဖြစ်တဲ့အတန်ထဲမှာနောက်တစ်တန်တိုးလာတယ်အဲ့ဒါဘာလဲဆိုဘုံကဟိုပါပေါ့ညောင်းနေမင်းတို့ကမိနစ်20ချိန်ပေးမယ်မိနစ်20ပြည့်လုံးမှထွက်မလာရင်ငါတို့လိုရင်းတိုးရှင်းမယ်လောက်ရလိမ့်မယ်ဆိုအဲ့တန်အဲ့တန်နားထဲကိုဆွဲနေရပါတော့နော်ဒဲပဲနော်အော်လို့အော်ပြီးတော့ကြိတ်တာဘုံကအဲ့ကြောင်းလေးနည်းပြောအောင်လို့ပြောပါဘာလဲအဖလိုက်လို့ပြေးတာလားကီလိုမီတာလားအတူတူနီးသဆိုးလေးရှိတဲ့ချိန်မှာလက်ပြန်ကျိုးနဲ့ညာပြီးရောအလံမြူထောင်တဲ့ကောင်တွေလည်းတွေ့ရဲ့အဲဒူးရည်တပြင်းကြီးထိုင်ပြီးတော့ပါတပြင်းနဲ့ဒူးရည်တပြင်းကြီးသူပြားလက်တွေများလဲသူတို့ထိုင်တာသူပြားလက်ထိုင်ပုံဒူးရည်တပြင်းကြီးဒူးရည်တပြင်းကြီးဒူးလေးတွေထောက်ပြီးတော့ဟုတ်ကပြင်ပုံကလက်နဲ့ချတာတွေရှိတယ်လမ်းမျိုးထောင်တာတွေရှိတယ်လမ်းပြိုနီးမျိုးစုံနဲ့ထောင်တာတွေတွေ့ရတယ်ဘုံသတိထားမိလိုက်လားဖော်ပြားလေးနေဟိုကမိနစ်20လို့អော်လဲချိန်မှာတော်သေးရဲ့20မိနစ်20အတွင်းဖော်ပြားတွေ့သွားလို့ဖော်ပြားရဲ့လည်းထောင်တယ်ပြီးရင်ချိုးကောင်နေဆိုရင်ပိန်လိန်ပြီးတော့မနော်ငတ်ပြက်နေတဲ့ပုံစံမျိုးဘုံကတွေ့ရတယ်သူ55ရက်ကြာတယ်ဗောနော်အဲအဲ့ရမျိုးဘုံကဒါအခုထွက်လာတဲ့ချိန်မှာတယောက်မှအကောင်းမရှိဘူးဘုံကအကုန်လုံးထော့ကျိုးထော့ကျိုးပြီးရင်ချိုးကောင်နေကိုချင်းချင်းတော့မတွေ့ဘူးတော်တော်စိတ်သက်ကောင်းတဲ့ကောင်တွေတဲ့အဲ့လိုဟာမျိုးလေးတွေ့ရไอ้อาคันก็อายอ่ะพี่เนาะละเปลี่ยนจูตบอยู่ถ่ายในหาพี่อตันไล่จีตัวอ่ะดิอ่ะบาจูนัวฉีจูเนี่ยมาฉีจูเนี่ยอตันไล่จีจูดีนี่ก็เปลี่ยนเสยท่าล่ะพี่เหมือนตัวเจ้าลูกนี่อัจฉริยะอยู่ซอนไลน์มีปิสิญามาจูกวยบาไปคุยจีจูเป็ดตัวกูคุยจีจูอภัยตลอดเลซ่าพวกกองเนี่ยกูมาบาเลยสอเจ้าไอ้ห่าโหไล่ไปแล้วดิอัจฉริยะนี่จีจ่าบ่เนาะจีจ่าถ้าตรึงท้นตัวตัวถั่วปี้ด่ากูมาသူ့ဖွဲ့တွေထားခဲ့တဲ့ပုံစံမျိုးပေါ့နော်ဒါပေမဲ့လည်းပြန်ဖမ်းမိတယ်ဒါပေမဲ့အဲ့နေရာကြီးကိုတေချာခံစစ်ပြင်ထားတယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်ဘုံမှာအဲ့မှာဆိုရင်ဒါကျွန်တော်တို့ဒါသူကလော်လကူကူဖြတ်လို့မရတဲ့ရေချောင်းနေရာစားရှိတယ်သဘောကဒါစီးတယ်အပြင်အဲ့စခန်းကဒါတောင်းမှစုကံပုံစံမျိုးပေါ့နော်၄တောင်းဆက်ဆက်ပုံစံမျိုးကြီးကိုမှသူကအထဲထဲမှာသူကဘန်ဂါဆိုရင်ဘုံမှာဘန်ဂါအကြီးဆိုရင်သူကအလုံးဒါ20ကျော်ပေါ့နော်ပြီးတော့ဒါဘန်ဂါကုန်ကြေးဘန်ဂါဆိုရင်အလုံး100ကျော်လောက်ထိရှိပြန်ချို့နေရာတွေမှာသူကတန်ဆူးချိုးနှစ်ထပ်ကာထားတယ်ချို့နေရာတွေမှာသူကပြစ်ချင်းနေလောက်ထားသလိုမြေပြက်ချင်းနေညှောင်ချင်းနေပြင်ဒီရေပါထည့်ပြီးတော့ညှောင်ထောင်ထားတယ်ခေါ့နော်အဲ့လိုဟာမျိုးကြီးလေတွေ့ရတယ်အဲပြီးတော့ခန်းစစ်ကိုတကယ်ကိုဟိုလွယ်လွယ်ကူကူတိုက်လို့မရတဲ့အနေအထားမျိုးဖြစ်အောင်တေချာပြင်ဆင်ထားတာအဆောက်အဦးဆိုလဲဘုံကခိုင်မာအဆောက်အဦးတွေပေါ့နော်ဒါဟိုနှစ်ထပ်အဆောက်အဦးတွေပေါ့နော်အဲ့လိုဟာမျိုးကြီးဆိုရင်အဆောက်30ကျော်လောက်ရှိမယ်ပေါ့နော်အဲ့အဲ့လိုမျိုးနေထိုင်နေသူတို့ဒီလိုမျိုးသူတို့ရှုံးပေးလိုက်ရကြသွားတယ်ဘုံကအဲ့ကြအဲ့နေရာကိုရဖို့အတွက်ကိုကျွန်တော်ဖွဲ့တွေကဒီဒါငါခတ်တော်အေးရတယ်လွယ်လွယ်ကူကူနဲ့တော့မဟုတ်ခဲ့ဘူးကွာအဲသူတို့တွေအများကြီးပြင်ဆင်ရတယ်ဗောနော်အဲ့ထဲမှာဆိုရင်သူတို့ဒါမိုင်းနေရှင်းလင်းရတာကိုပဲ M14 နင်းမိုင်းကဘုံက1000ကျော်တယ်လုံးပေါင်း1000ကျော်တယ်အများကြီးပဲအဲ့လိုမျိုးဒါရှင်းလင်းနေဗောနော်ကိုလည်းအင်ကဆွလွန်လဲရတဲ့အဲတော်လည်းတဖွဲ့ဝင်တွေလည်းရှိတယ်ဗောနော်အဲ့လွယ်လွယ်နဲ့တော့ရခဲ့တာတော့မဟုတ်ဘူးဒါပေမဲ့55ရက်ကြာပြီးတဲ့အချိန်မှာတော့အဲဒီနေ့လိုမျိုးဒါလုံးဝဗီဒီယိုနဲ့အဝဲခံတဲ့နေသားတွေဖြစ်သွားပြီဘုံကအဲကြားထဲမှာသူကရေချောင်းနယ်လေအတကုံပြည့်ကျဲတာပဲအဲ့ဒါကိုလင်းယူလိုက်ပြနေတဲ့ဟာရှိသေးတယ်ဒါဒီဘက်ကဖွဲ့ရပါတော့တော်တော်ကြီးကိုဒါဟိုကွာချွားတဲ့ဟာမျိုးတွေ့ရအောင်ဘုံကအဲ့တော့ဒါဒီလောက်ထိဖြစ်သွားရလောက်အောင်မင်းအောင်လည်းစစ်တပ်ကစစ်မတိုက်တတ်တော့တာလားစစ်မတိုက်ရဲတော့တာလားဘုံသူကမတိုက်တတ်တော့တာလဲပါမယ်မတိုက်ရဲတာလဲပါမယ်နောက်လုံးဖြစ်မှာသူကမတိုက်တတ်တော့တာလို့ဘာကြောင့်ပြောလို့ရလေဆိုတော့ तू อ่ะဒီဟိုတန်းရွှေလက်ထက်တုံးက तू อ่ะယာလူပေးတာကဟိုဟွာနဲ့မဆိုင်ဘူး तू อ่ะတင်တန်းနဲ့မဆိုင်ဘူးဟုတ်သူ့ရဲ့လုံရည်ကင်ရည်နဲ့တိုက်ရိုက်ခိုက်ရည်ရဲဘော်တွေအပေါ်မှာဦးစီးဦးဆောင်နိုင်တဲ့အဓိကစီယုံရင်ဆွမ်းရင်စီးရေးဆွမ်းရင်ပေါ့နော်အဓိကဒီဟာကောင်းတဲ့လူကို तू อ่ะ
ဟိုကြည့်ပြီးတော့မှသူအဓိကတက်မမှုတွေရဲ့ထောက်ခံချက်အထက်လူကြီးတွေอ่ะဗောနော်အဲသူတို့လေးလပဲပြီးလို့ရှိရင်လေးလပဲမတိုင်ခင်မှာသူကထူးကကထူးစီဝေးလောက်တာဟိုတိုင်မှုတက်မမှုတွေစုံတဲ့ချိန်မှာထူးစီဝေးလောက်လို့ရှိရင်သူကအမင်းတက်မကတက်တင်းမှုတွေတွေကဂျီဝမ်းပေးဖို့အတွက်မင်းဘသူ့ကိုမြင်လဲဟုတ်ဆိုရဲရပါဘောအဲ့တုန်းကလည်းတကယ်ဟိုဟွာလေးပေါ့နော်တကယ်စစ်သားဟောင်းကြီးတွေဆိုတော့ဟိုတုန်းကစစ်သားကြီးတွေဆိုတဲ့အခါကျတော့သူတို့ကလက်ထိုးတာလက်ထိုးတဲ့လူမျိုးကိုမထောက်ခံမင်းနဲ့သူတို့ကတကယ်ဟိုစစ်တပ်ကိုကောင်းအောင်လုပ်နိုင်တဲ့လူမျိုးတွေကိုသူကထောက်ခံတာဟုတ်အဲတန်းရွှေလက်ထက်တုန်းကကျတော့ဒါပေမဲ့မင်းအောင်လိုက်လက်ထက်ကျတော့အဲ့လိုမဟုတ်တော့မဟုတ်တော့သူတင်တန်းကိုမှတင်တန်းတစ်ကနေပြီးတော့ဟိုဟွာအတွင်းကို50အတွင်းကိုသူကဟိုအယောက်တရာတက်လို့ရှိရင်850တဲ့မှာပါရမယ်ပေါ့နော်အဆင့်ကို850တဲ့ပါတဲ့လူမှအဲ तू ကအခွင့်ရရမယ်တဆင့်မြင့်တက်မယ်တဆင့်မြင့်ယာရူပေးမယ်ဆိုတော့ညီလေးကဘလို့တွေဖြစ်ကုန်လဲဆိုတော့အဲ့ဒီမှာ तू ကစပြီးတော့မှဘိုတင်နန်းစခေါ်တော့မှကြတော့အဲဒီအင်ဂျင်နီယာရဲ့ဆေးဘူကြီးရဲ့ဟုတ် DS ရဲ့ तू သုံးမျိုးခွဲလိုက်တယ်ခွဲတဲ့အချိန်မှာ तू က DS ရဲ့နောက်ဆုံးအနှိမ့်ဆုံးဟုတ်ตัวบาบิโลเซนแมอําแมไม่ก้านเนี่ยออําแมไม่ก้านเนี่ยลูกโกนูไม่ปาได้ลูกโตชั่วก็ DSC มา DSC ซูပြီးတော့มาโกนูปาเลยเนี่ยแหละ DSC ซูပြီးลาตัดตาบ่เนาะตะชั่วก็ดีจ้วงกินเนี่ยโตเสียวินเนี่ยอินญีเนียร์เนี่ยโยโย่บ้วยเนี่ยกวาว้าดุโลบ่เนาะตัวไอ้โลမျိုးคว่ําไล่ตาคว่ําไล่ในเฉยมาเซดั้นกระเดียงเงินๆอ่ะนี่เซดั้นดีญีดิออมโมจู้ดาลาในเฉยเนี่ยซี้บูยีเดียวเนี่ยสาแจ้อ้าเนี่ยมั่นญันเนี่ยอ๋อดีโหโยโย่ DSC อ่ะสิบโหเดียวเนี่ยสาเจ้อ่ะเนี่ยมั่นญันเนี่ยไม่ดูครับเสี่ยวินเดียวเนี่ยหัวเนี่ยไม่ดูได้หาว่า तू อ่ะบ่รู้เลยสรอกตีนนั้นแต่တော့ตะขวนมู้ตีนนั้นโตยิ้มมู้ตีนนั้นโตตะสุมู้ตีนนั้นโตแต่แต่ขาจะอกုံป้องแต่ไข่ครับอกုံป้องแต่ไข่เนาะ तू อ่ะซี้โหยี่อ่ะเลยไอ้ตีนนั้นมา तू อ่ะอ่ําก้านแต่ก่องไปมาสรอกเอ๊ะญมาตาโหญมาโหลผีดาโหวินญี196หมัดโหอ่ําหน่ายาโหลที่ဟုတ်တယ်အတိအကျရတာဟုတ်တယ်ဣတီမရွေးရေးနိုင်တာကိုရီ DS ရကောင်းနေကြတော့ဘလို့ဖြစ်ရလဲဆိုဟိုတချို့ဆိုလို့ရှိရင်တင်တန်းဖွင့်ရတော့မရောက်ဘူးရှည်တန်းတွေလာရတာဟုတ်လာပြီးတော့မှတင်တန်းဖွင့်ရတော့မရောက်ဟာလူကဟိုဟာဖြစ်ပြီးတော့မှဒီမှာတင်တန်းဆိုတာကနည်းနည်းစိတ်ရေးလေးလေးဖြစ်ရမယ်နည်းနည်းနားရတာလည်းဖြစ်ရမယ်ပြီးမိသားစုနဲ့တွဲဆုံတဲ့အချိန်လေးတွေရှိရမယ်ပေါ့ဒီလိုမျိုးပေါ့နော်လေ့ကျင့်နေတာလည်းလေ့ကျင့်ရမယ်ဒီလိုဖြစ်ရမယ်ကမဟုတ်ဘူးသူကစာပဲဖိပြီးတော့မှစာပေးပွဲဆိုလို့ရှိရင်ဒီလေးလအတွင်းမှာစာပေးပွဲ6ကြိမ်ဖိရတယ်လေညီဟုတ်ဟုတ်အဲ့ဒါညီတို့တက်တော့လည်းသိရတိုင်း6ကြိမ်ကိုမြန်မာသားအမှတ်200ဘုံမေးတာဟုတ်တယ်120ရမှအောင်မယ်ဟုတ်တယ်ဟာအဲ့မှာ DSC ကောင်နေရတတုံနေပြီအေးပြုတ်ပြဲတဲ့နဲ့အတင်းလိုက်ပြီးကြက်ရတာပေါ့အဲ့တော့ဆေးဘူကြီးတို့အင်ဂျင်နီယာတို့ကဟောဖြစ်တဲ့အချိန်မှာအဲ့မှာ तू ကတစိမြင်ယာရူရဖို့အတွက်ကို तू ကအဲ့ဒီမှာအရန်စူးစမ်းရတာဟုတ်အဲ့တော့ तू မတူတော့ဘူးဘာဖြစ်လို့ဆို तू ကစာတော်တဲ့ကောင်ကိုဟွာပေးလို့ဖြစ်နေရာဓုပေးလို့ဖြစ်နေအဲအဲ့လိုဖြစ်နေပါတော့အဲ့တော့အဓိကတိုက်ရိုက်ခိုင်းနေမဆိုင်တော့အဲ့ကောင်တွေကလက်ရှိစေကောင်းဆောင်တွေတိုင်းမှုတမ်းမှမှုတွေဘာလုပ်တယ်လဲစာပဲကြက်တက်တယ်ဟုတ်တယ်အဲမယိုင်းတက်တယ်စာတော့ကြက်တက်တယ်မယိုင်းတက်အဲ့လိုမျိုးပေါ့နော်ပြီးရင် तू ကဟိုခိုင်းလူကြီးခိုင်းလို့ရှိရင်ခိုင်းတဲ့တိုင်းတသွေးမနှိမ့်လုံးတက်တဲ့လူမျိုးကို तू ကဟုတ်တယ်ရာဓုပေးတာ तू ဖြစ်တဲ့နိုင်မဖြစ်တဲ့နိုင်မသိဘူးမစင်းမစင်းသာဘူးရောက်မင်းတမမှုခိုင်းတာကွာဆိုရဲစကားတခွန်းနဲ့တင်းချီးစားသူလဲစားမယ်စားမယ်ကောင်းတယ်တင်းမှုတွေအများကြီးရှိရပါဘောနော်အဲ့လိုမျိုးအဲ့ဒီခါကျတော့ तू ကစိတ်မတိုက်တတ်တော့မြေပြင်မှာဥမဆောင်တတ်တော့ညီလေးမြေပြင်မှာဥဆောင်မဟုတ်တော့အဓိက तू ကဟိုအောက်ခြေကနေပေးတဲ့ခေါင်းဆောင်မဟုတ်တော့ဘောအထက်ဌာနကပေးတဲ့ခေါင်းဆောင်ဖြစ်အဲ့လိုမျိုးဘောနော်အဲ့ဒီချင်းစီလို့တက်လာတာမဟုတ်တော့အဲ့ဒီအတွက်ကို तू ကစိတ်ကမတိုက်တတ်တော့မတိုက်တတ်တော့ပြီးနောက်တစ်ခုကမတိုက်ရဲတော့မတိုက်ရဲတော့မတိုက်ရဲတော့ဆိုတာသူတို့အောက်ခြေရဲဘော်ကတော့ငါတို့နေရမရှုံးသေးဘူးငါတို့စစ်တပ်ကြီးကနိုင်ပါပါဆိုတော့အတွေးအောက်ချေရဲဘော်ကတော့ရှိသေးတယ်ဟုတ်ဘာလို့လဲဆိုတော့သူတို့ကဟိုတရင်နေပိုင်းမကြည့်ရဘူးလေသူတို့ကပြည့်ပြည့်စုံစုံမရှိဘူးပြင်းသွားအမိန့်နဲ့လောရတဲ့ကောင်းနေဆိုတော့ဟုတ်တယ်အဲ့တော့ဟိုဟာကြတော့ဒီခေါင်းဆောင်နေကြတော့သူကတရင်နေပိုင်းကြည့်ရတယ်ဟာဟိုမှာကရင်မှာဘာဖြစ်သွားပြန်ပြီကချင်မှာဘာဖြစ်သွားပြန်ပြီငါဟလဲဘရော့ရောက်မလဲဆိုတော့အဲ့မှာနောက်ကနေပြီးတော့သူ့ကိုမသိစိတ်ကလည်းတတ်နေတာပေါ့နော်မသိစိတ်ကလည်းတတ်နေတာဖြစ်တဲ့အတွက်နောက်မတိုက်လဲမတိုက်ရဲတော့ဘူးเนาะဒါသူကိုယ်တိုင်မှန်တယ်ကဘောမတွေကပြောတာဟာဟိုနခခငါမကြသေးပါဘူးတဲ့အပြင်ကနေတစ်တော့မှာလေအင်းအင်းတစ်တော့မှာတယ်လီဂရမ်မှာအပြင်ကနေပေါ့နော်ဟိုဟာဖြစ်ပြီးတော့မှပျောက်ကြားစနစ်နဲ့ပြန်ပြီးတော့မှခုခံနေပါရဲ့လို့ဘာလို့ဒါပေမဲ့ဟိုမှာဟိုကိုဆွနာပြောဆိုဒူးရည်တပြင်းကြီးဟိုမှာထိုင်ထိုင်တော့ဒူးဒူးဒူးတော့ကြီးထိုင်ပြီးတော့ဘဝတွေပြက်နေမျက်နှာကြီးကဟိုဘလို့တာတလိငိတ်ပုံစံပေါက်နေပြီနှာခေါင်းကဘလို့ပုံလို့အဲ့လိုတူတက်ဖို့ကြည့်ရတယ်မဲမလို့လို့ပြုံးမလို့လို့ဒီကဘလို့ပုံစံမှမသိဘူးတဲ့တော်တော်စိတ်ထဲမှာလည်းတော်တော်ဟိုကတိကောက်ဖြစ်နေတဲ့ပုံစံမျိုးပေါ့နော်
တကယ်ဟုတ်တယ်လေကွာအဲ9လလောက်ပေါ့နော်ဒီနေရာကိုသူတို့ချီယူနေတယ်ဒီနေရာကို9လလောက်ဟိုဟာဖြစ်ပြီးတော့မှဟိုတကယ်ကိုခံရှားခဲ့တဲ့ဘုံမှုချုပ်တယောက်ပေါ့နော်မှန်တကယ်ညီလေးဒီလိုနဲ့စစ်ရဲ့သဘောတရားတွေ့မယ်ဆိုရင်နီးတဲ့ရမှာသူ့ကိုစစ်ကူလာမယ်လို့လုံးဝမရှိတော့ဟုတ်ဘူးဒီတော့မှလည်းမရှိတော့ဟိုအနည်းဆုံးဘယ်တရားမှမရှိတော့အနည်းဆုံးဆိုရင်စစ်တွေဟုတ်စစ်တွေကနေလာဖို့တော့ကညီဘလို့မှမပြင်းနိုင်ဘူးတင်မောနဲ့လာရင်တည့်ရကြရဲအဲ့ဒါဘူဒီတော်မရောက်အောင်မယ်ဘူဒီတော်ကနေပြီးတော့မှတခါဒီ15မိုင်နဲ့16မိုင်နဲ့ဝေးတယ်မောင်တော့ဟုတ်အဲ့လမ်းတိုင်းလာမယ်အဲ့မှာလမ်းမှာလှိုင်းကူနှစ်ခုဖျက်ရသေးတယ်အဲ့ဒီဟာကိုဒီမှာအေးကလမ်းမှာပိတ်ပြင်းလို့ရှိရင်လည်းနာကောင်းကိုလိုနာကောင်းမှာအဲ့တော့ဘလို့မှလာလို့မရတော့တဲ့ဟာကိုဒီ9လလောက်ကြီးဒီကောင်ဘလို့ဘလို့အတွေးနဲ့ခံစစ်ဆင်းပြီးတော့မှပြင်းစင်းနေတယ်အဲ့နွားသိပ်ပေါ့အချိန်တိုင်းကြမယ်ဆိုတဲ့ဟာကဟိုတီဗီသားကြီးပေါ့နော်ဒီလိုမျိုးဟိုဖြစ်တာလဲတော့တွေ့ရတာပေါ့ဟုတ်တယ်ဟိုမှာပြီးတော့အခုအောက်ကအဖွဲ့တွေကလည်းတကယ်ကိုမတိုက်ရဲတော့တဲ့အနေထားပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဖြစ်လိုက်ပြီဆိုတိုင်းမှာဟိုနေ့ကလိုဟာမျိုးတွေဆိုရင်ဒါသူတို့ကစစ်တိုက်ချင်းစိတ်လည်းမရှိတော့ဘူး။စစ်တိုက်ရဲတဲ့စိတ်လည်းမတွေ့တော့ဘူးပေါ့နော်။ဟိုသူတို့ကြိုက်ပြီးတော့ပြတဲ့အချိန်မှာပေါ့နော်။အဲ့ဟာကြီးလည်းတွေ့ရတယ်။ပြီးတော့ကျတော့ဒီဗမှုကျုပ်ဆိုလည်းတကယ်ပြောဘူးခုနပြောလို့ပေါ့နော်။သူကဟိုအပေါ်ကခိုင်းရင်ဘာမှမဆိုလုံးမယ်ဆိုတဲ့ကောင်စားတွေမှာပါတယ်လို့ယူဆတယ်။ဘာဖြစ်လို့ဒီမန်လေးမှာဆန္ဒပြတဲ့ပြည်သူတွေကိုပေါ့နော်။ရဲရဲဆက်ဆက်နီလန်ပေါင်းစုံမျိုးနဲ့စစ်ကြောခဲ့တာမျိုးတွေဆွဲချက်တင်ပြီးတော့အရေးယူခဲ့တာမျိုးတွေအရေးဆက်လှုပ်ခိုင်းခဲ့တဲ့ဟာမျိုးတွေကိုလှုပ်ခဲ့တဲ့ကောင်မျိုးဆိုပြီးတော့သိရပြီးတော့ဒီလိုမျိုးလှုပ်ရက်တွေအတွက်ကို तू အဲ့နေရာကိုရောက်တဲ့ချိန်မှာလဲ तू ဒီလိုဟာမျိုးပဲဆက်လှုပ်မှာပဲဘုမပြောရင်အပေါ်ကခိုင်းရင်ခိုင်းတဲ့အတိုင်းအောင်ပဲ तू လှုပ်မယ်ပေါ့နော်အောက်ကဘာဖြစ်ဖြစ် तू စဉ်းစားမှာမဟုတ်ဘူးနောက်ဆုံးကျတော့ तू ကတော့ကိုလို့ယုံကြည်တယ်အောက်ကအဖွဲ့ကြီးကျတော့ဒီတိုင်းပစ်ထားတယ်ဆိုတဲ့ပုံစံမျိုးဖြစ်သွားပါဘောနော်အခုပြေးတာတော့မှပဲမလွတ်ဖင်းနဲ့ဒါခုနလိုမျိုးဒါလက်ဒူးရစ်တပြင်းနီးထိုင်နေရတယ်ပေါ့နော်ပြီးတော့အဲ့ဟာကိုဘာဘောမအဖွဲ့တွေကပြောတာရှိတယ် तू ကအကျွန်းကြိုက်လားအဲ့ဒါပေါ့နော်အဲ့လိုတက်တဲ့ကြီးနဲ့ထုတ်ပြပလိုက်တာမိုက်တာပြဘာဖြစ်လို့လဲဆိုတော့ဟိုဘက်မှာဒီလိုမျိုးတက်တဲ့မထွက်လာမချင်းကိုတို့နိုင်တယ်ဖိဖိညင်းနေတော့ဖိဖိညင်းနေတာတို့နိုင်တယ်တို့တမမူကဘလိုမျိုးကုတ်ကဲနေတာဘလိုမျိုးဝါဖြစ်နေတာပြီးရင်နောက်ဆုံးအဆက်အသွယ်မရတော့ဆိုတဲ့အချိန်မှာသူကပျောက်ဆုံးပဲဖြစ်သေးရပျောက်ဆုံးဒါပြန်ပြီးတော့စုဖွဲ့ပြီးတော့ပြန်ပြီးထိုးစစ်ဆင်ဖို့လုပ်နေတာဟိုမှာဟိုပြရမလို့ဒီပြရမလို့ဖြစ်နေတဲ့အနေထားမှာတို့ကအဲ့လိုတွေလုပ်နေတော့မသိရင်တို့အိုက်နားမှာဝင်ပြီးကုတ်ကဲနေတဲ့အတိုင်းပဲနောက်ဆုံးဒီမှာလုံးဝဒါစပြီးတော့ဗီဒီယိုပြပါရေးဆိုညမျက်နှာကြီးနီးကြီးဆွဲပြပလိုက်တာပြီးရောအမပြောပြောမင်းတို့ပျောက်ဆုံးနေပါရေးဆိုတဲ့ကောင်ပြောအမဒီမှာပါလာပြီပေါ့နော်အဲ့လိုပုံစံမျိုးကြီးတွေအားရဖို့ကောင်းတယ်ပေါ့နော်ပြီးတော့နေအောက်ထင်မှာရှိတဲ့ဒါသူတို့ရဲ့အတုံးချခံဖြစ်နေတဲ့စစ်သားတွေပေါ့ဘုမဟိုအဲ့ဒီခုထုတ်ပြန်တဲ့ဗီဒီယိုတွေမှာလည်းပါပါတယ်ပို့စုပတ်ဆက်ပုံစံမျိုးစုံနဲ့အသက်ပြောင်းနေကြပါနော်တချို့ဆိုရင်ဟိုဟာအင်နာဘေးနာမှာဘိုတိုင်းဘိုတိုင်းဘိုတာအင်နိုင်ဘေးနာလေးမှာဘုမအပြောရရင်အာနာရှင်ကိုအသက်ပြပြကာကွယ်တာဒီလိုတေဆိုးနဲ့တေဖို့လားပြောချင်တာပေါ့နော်ဟိုနောက်ဆုံးချိန်နေသူတို့ကိုကြည့်လိုက်တဲ့အခါမှာမင်းတို့ဘွာဆုံးတဲ့ပုံစံကြီးရမလားမပါကြီးပေါ့နော်ပြီးရင်အဲဥစ္စာတွေကိုကျွန်တော်ထင်တယ်ဘွာဘသူမှကောင်းကောင်းမွန်မွန်တချိုးပေးနိုင်မှာမဟုတ်ဘူးဒီလောက်ယာထောင်ချီနေတဲ့အလောင်းတွေပေါ့နော်450လားမသိဘူးသူတို့450နဲ့အထက်ဒါသူတို့တွေတေဆုံးကြတယ်ပေါ့နော်အဲဥစ္စာအဲ့လိုဟာမျိုးတော့ဒီဘက်ကအဖွဲ့ရလဲပြီးတယ်ပဲချောင်းပါမယ်သိရမလားဒါဘလို့ပဲဖြစ်ဖြစ်လေနော်ဒီလောက်လူအများကြီးကိုကျွန်တော်တို့ဘလို့ကောင်းကောင်းမို့လုပ်ပေးမလဲပေါ့နော်အဲသူတို့ဘက်ကဒီလိုမျိုးဆွန့်ပစ်သွားပြီးရဲ့အချိန်မှာဒီလူတွေရဲ့အဖြစ်ကအဲ့လိုဖြစ်သွားမိသားစုတွေကဒီလောင်းနေပြန်ရဖို့မမျော်နဲ့တော့မမျော်နဲ့တော့ဘူးကဒါဗီဒီယိုထဲမှာပါလာတာကံကောင်းတယ်ပြောရမှာအဲ့ဟာကိုမြင်လဲရလို့ဒါသူတို့ယောက်ျားတေသွားပြီးရှင်သွားပြီးဒါကိုခွဲခြားလို့ရတယ်ဘုမမပါတဲ့သူတွေအတွက်ကဂျင်ပူနေရတာမှတော့ရှောက်အဲ့ဒါဆိုမိသားစုကိုလည်းဒုက္ခပေးရတယ်အတူတူပဲလေပုံမှာအဲကိုတိုင်းရွေးချယ်မှုကကိုယ့်ရဲ့ရွေးချယ်မှုကကိုယ့်အတွက်ကိုယ့်အတွက်တင်မဟုတ်ကိုယ့်ရဲ့မိသားစုအတွက်ပါသွားပြီးဖြစ်တာပေါ့နော်အဲ့တော့ကျတော့ပြောချင်တာကဘုံကအထက်ကမပြေးခိုင်းနိုင်မပြေးပဲမနေနဲ့အထက်ကခံချခိုင်းနိုင်လည်းခံချမနေနဲ့ပေါ့နော်ခုနဒါတစ်ဖက်လေး70မိနစ်ဆိုတဲ့တစ်ဖက်လေးဒီဗီဒီယိုတစ်ဖက်လေးမှာတော့မှပဲဘလို့ကြိတ်နေတယ်ဆိုတဲ့ဟာကိုကြည့်ရတာနဲ့တော်တော်အားရတယ်ပုံမှာဒီအဆောက်အဦးနှစ်ထပ်အဆောက်အဦးကိုပြင်းတာများပေါ့နော်လေလုံးဇက်တိုက်တခါလည်းပြစ်ထုတ်လိုက်တာဟုတ်တယ်ပဲမှပြေးချင်းရမှာမဟုတ်ဘူးကွာတင်းအောင်နော်အဲ့လိုမျိုးကြီးပါစော်ထုတ်ထားတဲ့အနေထားပြီးရင်အဲ့လိုတွေပါစော်နိုင်လာပြီဆိုတဲ့အနေထားမှာမင်းတို့ဘက်ကဘာမှလည်းစိတ်ကူမလာဘူးဘာမှလည်းရိတ်ခါလည်းမလာဘူးဘာမှလည်းကယ်ထုတ်ပြီးဖို့စီစဉ်လည်းမရှိဘူးအဲ့တော့ကျတော့ဘလို့ဖြစ်လို့ဒါမျိုးဘဝအဆုံးသက်ခံမလဲပေါ့နော်အများဆုံးအမြင်မှန်ရပြီးကုပြောင်းတာမျိုးဖြစ်စေချင်တာပေါ့ပြီးတော့ဒါအေအေကဒီမောင်တော်ဒီနေရာကိုနှခါကငါ့ကိုရလိုက်ပြီးဆိုလို့ရှိရင်ဒီမောင်တော်တက်ခွင်ကလုံးဝဟိုဟိုနေ့ရလဲပြောထားပြီးသားပေါ့နော်ဒါအထက်ထပ်ပြောနေတာတော့မဟုတ်ဘူးအဲစစ်ခွေးကင်းစင်သွားရင်စစ်ခွေးကင်းစင်သွားတဲ့အခါကျလို့ရှိရင် तू ကဘင်္ဂလားဒေ့ရှ်နဲ့ဒီရခိုင်ပြည်နယ်နဲ့က तू ကနယ်နိမိတ်ချင်းထိစပ်နေတာပဲနတ်မြေလေးပဲခြားတယ်ညီလေးကဟိုဘက်ဒီဘက်ဆိုဟိုမောင်တော်မှာတော့ဟိုရောက်လို့ရှိရင်အကြည့်လို့ရတယ်ဟိုဘက်ဒီဘက်လှမ်းမြင်နေရတာပေါ့မြစ်ကအရန်လဲမကျဲဘူးပေါ့နတ်မြစ်ကအဲ့တော့ तू က
ကုံသွယ်စီးသင်းမှုအဲ့ဒီကနေကုံဒီစီးသင်းမှုသူကအဓိကနေရလုံးလို့ရပြီ။ဟုတ်။အဲပြီးရင်သူကဒီဒီဘွားနေရခိုင်ကနေအထက်ကိုတက်မယ်ဆိုလို့ရှိရင်သူကချင်းနဲ့ဆက်တယ်။ဟုတ်။ချင်းနဲ့ဆက်တာဖြစ်တယ်အပေါ်ကအိန္ဒိယကနေလေ။ဟုတ်။ကုံသွယ်တက်တယ်ဟုတ်။ကုံဒီစီးသင်းမှုအဓိကကရခိုင်ကမြန်မာပြည်ကဒီဟိုဒီဘက်ကပြီးပြီးမကနေပြီးတော့မရောက်နိုင်ဘက်ကကြိုက်တယ်လို့ပိတ်အေးဆေးဖြစ်တာတိုက်တလောက်ပိတ်သူစီရရှိတဲ့ထွက်ကုန်နဲ့သူစီရဆိုညီအဓိကပင်လဲတာထွက်မယ်အဓိကသူရခိုင်ပြည်မှာထွက်တဲ့ဟိုဟွာတွေရှိတာပေါ့နော်အဲ့ဒီဟာတဘောတမ်းဝေးပြီးသွားဟိုနောက်ဆုံးဒီလော်ပီတာတဲ့ကြီးတဲ့ရေအားလျက်စီလုံးလို့ရတဲ့နေရာတော်ရှိတယ်ဟုတ်အဲ့တော့ရခိုင်မှာဆိုင်းနေဆိုင်းနေရေတကွန်ဆိုတာဒီဘူတီတောင်နားမှာပေါ့နော်ဘူတီတောင်နဲ့ကြောက်တော့သွားတဲ့လမ်းပေါ့နော်အရင်တော့ဒီအခုကတော့မြေသားလမ်းပဲလူသွားလမ်းပဲရှိရတာပေါ့အရင်တော့ကားလမ်းဖောက်ခဲ့သေးတယ်ဒါပေမဲ့နောက်ဆုံးမှအသုံးပြုလို့အဆင်မပြေလို့ဝမ်ဖြစ်တော့အဲဒီဆိုင်းနေရေတကွန်ကဒီဦးသိန်းစိန်လက်ထက်တုန်းကဆိုလို့ရှိရင်လာတော်ကြီးသေးတယ်ကိုလိုအဲ့မှာရှိသေးတယ်ဟိုဟိုတော့မဟုတ်သေးဘူးဟိုတမရမဖြစ်သေးဘူးပထမဝင်းကြီးချုပ်လက်ထက်မှာပေါ့နော်လာပြီးတော့ကြီးသေးတယ်အဲဒီဆိုင်းနေရေတကွန်ဆိုလို့ရှိရင်လည်းဒါရခိုင်ပြည်တစ်ပြည်လုံးကိုရခိုင်ပြည်တစ်ပြည်လုံးကိုမြန်မာနိုင်ငံလုံးမီးပေးလို့ရတယ်ဟုတ်အဲ तू ကအဲ့လိုမျိုးတွေကအစား तू ကရခိုင်မှာသူကတကယ်ဟိုသဘာဝအရင်းမြစ်တွေရှိရယ်ဗောနော်အဲ့တော့ तू အဲ့ဒီသဘာဝအရင်းမြစ်နဲ့ဒီအိန္ဒိယဘင်္ဂလားဒေ့ကနေပြီးတော့မှကုန်ဒီနဲ့ဒီလိုမျိုးဖလှယ်ပြီးတော့မှ तू ကနေမယ်ဆိုလို့ရှိရင်သူ့ပြည်နဲ့တပြည်နဲ့ကသူ့ကိုဝိုင်းဝန်းပိတ်ဆို့ထားမယ်စစ်တပ်ကပိတ်ဆို့ထားမယ်ဆိုလို့ရှိရင်လည်း तू အေးအေးဆေးဆေးနေလို့ရတဲ့အခြေအနေမှာရှိရယ်ဗောနော်ရှစ်ဆက်နိုင်တဲ့အခြေအနေရှစ်ဆက်နိုင်တယ်အေးဆေးဆေးပဲညီဟုတ်အာဒါအခုဆိုရင်ဒါမောင်တော့ရောက်သွားပြီဆိုတော့ကြံတဲ့အန်းတို့ကြောက်ဖြူတို့စစ်တွေတို့မန်အောင်တို့ဆက်ဖြုတ်ရုံပဲကြံတော့တယ်ဗောနော်သူတက်အချိန်ပူသွားပြီလေအဲနောက်တစ်ခုကဘုံကဒီအခုမြေပြင်မှာဒါစစ်တပ်ကဗောနော်ညီမဒီဟိုမြောက်လိုင်းစစ်တပ်ဗောနော်မြောက်လိုင်းစစ်တပ်ကမြေပြင်မှာတိုက်ပွဲဝင်နေပါလေဆိုတဲ့အထင်းမှာအကြီးဆုံးကဘုံမှုချုပ်ဟုတ်တယ်တမမှုဆိုရယ်ဘုံမှုချုပ်အခုအဲ့လိုកောင်ရိုးတော်မှာဒူးထောက်ပြီးတော့ဖမ်းခတ်နေရပြီလက်မြောက်ရှုံးပေးနေရပြီဆိုတော့အဲမြောက်လိုင်းစစ်တပ်ရဲ့အခြေအနေကဒီထက်ကောင်းနိုင်ကြအကြောင်းကိုမရှိတော့ဘူးဗောနော်အဲပြောဘုံခုနပြောလို့ပဲဒီတော်လိုင်းတပ်ဖွဲ့တွေကမြောက်လိုင်းစစ်တပ်ကတိုက်လဲမတိုက်ရဲတော့ဘူးတိုက်လဲမတိုက်တတ်တော့ဘူးဆိုတာကိုသိသွားပြီးနောက်ပိုင်းမှာတော့ရှစ်လျှောက်ကလုံးဝအောင်ပွဲကြီးပဲဖြစ်တော့အောင်ပုံပေါ့ပြီးသွားရင် तू ကဒီဟောပေါ့ဟိုဘောမရီယာကူနောက်ဆုံးမှသူတို့ကပထမတော့ပြောရင်းပြောရင်းနေပထမတော့နှခါကငါးကြီးမကြဖို့အတွက်ဝိုင်းပြီးတော့မှဆူတောင်းပေးကြပါအောင်ဘာဖြစ်ပါအောင် तू ကနောက်ဆုံးအဲ့စကလုံးကနေပြီးတော့မှဒီကြွားပြီးတကယ်ဟိုဒီတူရင်ထုံးပုံကြီးနဲ့တကွာဘူယိုဖိုင်းနဲ့တက်လက်တက်လာတော့သူတို့ကတစ်ထည့်လျှောက်ပြီးရေးတယ်။ဘာထက်ရေးလဲဆိုတော့သူကဟိုဘောကြာသွားတဲ့နေရာကိုစိတ်ဝင်စားတော့ဘူးတဲ့။လက်ရှိအတိုက်ခံနေရတဲ့နေရာတွေကိုဘယ်လိုကင်တွယ်မလဲဆိုတာပဲကြည့်ကျင်တယ်။သိကျင်တယ်ပေါ့နော်။အဲ့ဒါကိုအမျိုးသားအကသာပွဲတော်မှာဆောက်ခွက်ကြီးကပြီးလို့တော့ဘာလို့ပြ။အဲ့သူတို့ပြောတာသူတို့လူပြောတာနဲ့သူကနဲ့သူသိလို့ရပြီ။မရောက်နိုင်အဲ့ comment တွေဖတ်ကိုသာသူညံပါဆိုအဲ့ဒီသူတို့ရေးထားတဲ့တကယ် caption တွေကြည့်လိုက်ကောမန်နေဖလိုက်နေနေညီအဲ့ညမဲ့လဲသေးလို့ရတယ်။ကျန်တာမဘာမလို့တိုက်စရာမလို့ဦးပြ။တိုက်စရာသူ့လူတွေရေးတဲ့ဟာနဲ့နေမဲ့တကယ်ဟိုဘက်ကလည်းနခါကငါမှပါဝါတဲ့ကြဝရရဲ့ဟိုတေဝါတဲ့စစ်တီတွေရဲ့ဘက်ကနေပြီးဝင်ခံသားပြီးတော့မှသူ့ကိုဝင်လောင်တဲ့လူကလည်းရှိတယ်။အဲကိုဒီဘက်ကသွားဆဲထားနေမဟုတ်ဘူး။သူ့ကိုထောက်ခံတဲ့လူတွေဆဲနေတာ။ဆဲနေတာဟုတ်တယ်။လက်ရှိအဲ့လိုတော့အခြေအနေကတော့သူကကျန်တဲ့နေရာတွေကိုဘလို့ထိန်းချုပ်မလဲဆိုတာပဲစိတ်ဝင်စားတယ်ပေါ့နော်။ကြသွားတဲ့နေရာကိုစိတ်ဝင်စားတော့ပေါ့။ဘာလို့လဲဆိုတော့သူကကြောက်ရတဲ့နေရာကိုပြန်ရအောင်ယူနိုင်တဲ့အရေးချင်းသူ့မှာမရှိဘူးသူကဟုတ်တယ်တိတယ်အဲ့တော့လက်ရှိလေခဲတဲလဲဖြစ်နေတဲ့နေရာကိုဘလို့ထိန်းချုပ်မလဲပေါ့နော်ဆက်ပြီးပါမသွားဖို့လေဘလို့ရှေးမှုမပြတ်ထုံးစံတိုင်းပေးမှာပေါ့ဘုရားထုံးစံတိုင်းပေးမှာသူအလန်လေးကိုင်းပြီးတော့သူအဲ့လိုမျိုးသားအသားပွဲတော့မှာတကယ်ဟုတ်ကိုဟုတ်တယ်အဲအဲ့တော့ကျတော့ဒါကကျွန်တော်ဒါမောင်တော့ကထွက်လာတဲ့ဗီဒီယိုနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်အားရကြအကြောင်းအရာတွေအဲ့ပြီးတော့လက်ရှိစစ်တပ်ကဒီမြောက်လိုင်းစစ်တပ်ကဖြစ်ပျက်နေတဲ့အခြေအနေမှန်နေပေါ့နော်ပြောသူတို့ရဲ့ဘောမာတွေကိုလည်းအဆသူတို့ရဲ့ဘဘကြီးကိုဆဲဆုံနေတဲ့အားရကြအကြောင်းတွေကျွန်တော်ပြောပြပေးတာဖြစ်ပါတယ်။ဒါကြောင့်ကြံနေသေးတဲ့အာမြောက်လည်ရဲ့သားတွေတပည့်တွေမြီးတွေမြင့်တွေလဲပေါ့နော်။နေရာအနှံ့တီးတီးမှာရှိတဲ့စကန်းတွေမှာရှိနေသေးတဲ့သူတွေလည်းအနီးဆက်ဆုံးနီးဆက်ရမှာဒါအဝိအဖြူပဲဖြစ်ဖြစ်ဒါခုနလိုမျိုးပေါ့နော်။ရတယ်ကျွန်တော်လက်ခံပါဒီဘက်ကဖွဲ့တွေကဖို့အဖြူလဲရတယ်။ကျွကျေးအဖြူလဲရတယ်ပေါ့နော်။အဲ့လိုဟာမျိုးတွေဒါစောင့်ထားကြပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဗျ။အားလုံးပဲကျေးဇူးတင်ပါတယ်။